မင်္ဂလာပါရှင်။ Audiobook ပိုင်းစမကြိုဆိုပါရစေ။ဆရာမနိုင်နိုင်စနီးဘာသာပြန်ဆိုထားတဲ့ဒေါက်တာဟန်ရီလီဖော်ထုတ်ခဲ့သောဖြစ်ရပ်မှုကင်းများစာအုပ်အပိုင်း၅ကိုတင်ဆက်ပေးပါတော့မယ်။လူသက်လက်နက်ကလူသက်မှုမှာအဓိကအရေးပါတဲ့သတိခံပစ္စည်းဖြစ်ပါတယ်။ဒဏ်ရာအနေအထားအရလူသက်ပစ္စည်းကိုကျွန်တော်တို့ပိုင်းဖြတ်နိုင်ပါတယ်။တာရကအနေနဲ့ပြောရရင်တကယ်လို့တုံးတဲ့အရာတစ်ခုခုနဲ့ရိုက်နှက်ခံရတဲ့ဒဏ်ရာအနေအထားကနေလက်နက်ဟာတူပစိမ့်ဒုတ်ဒါမှမဟုတ်ကြောက်တုံးဖြစ်နိုင်တယ်လို့ကျွန်တော်တို့ခံမှန်းလို့ရပါတယ်။တကယ်လို့ဒါဆိုရင်တစ်ဖက်လက်ဓာသွားလားနှစ်ဖက်လက်ဓာသွားလားဒါအရှိနေဓာသွားပုံစံစာရာတွေကိုကျွန်တော်တို့ခံမှန်းနိုင်ပါတယ်။ဒါပေမဲ့လူခန္ဓာကိုယ်ရဲ့ကြွက်သားလမ်းကြောင်းကမတူတာမှုတကယ်လို့ကြွက်သားတစ်လျှောက်လှီးဖြတ်မိရင်ဒဏ်ရာကအနေငယ်ရှည်လျားတက်ပါတယ်။အခြားဒဏ်ရာထက်ရှည်လျားတက်ပါတယ်။တကယ်လို့ကြွက်သားကိုကန့်လန့်ဖြတ်လှီးဖြတ်မိရင်ဒဏ်ရာကလက်နက်ထက်သီးငယ်တက်ပါတယ်။ဒဏ်ရာအမျိုးမျိုးနဲ့သိဆုံးပုံကိုလေ့လာဆန်းစစ်တဲ့အမှုစစ်ခွဲစိတ်ပညာရှင်တွေအမေရိကန်မှာအများကြီးရှိပါတယ်။ဒါဒဏ်ရာရဲ့ဦးတည်ချာကနေလူသက်ချိန်မှာလူသက်သမားရက်တဲ့ဒီနေရာနဲ့သူ့သုံးနှစ်အားကိုကျွန်တော်တို့သိနိုင်ပါတယ်။ဒါဒဏ်ရာရဲ့ဒီနေရာကနေလူသက်သမားရဲ့ကောက်ကြောင်းကိုပုံဖော်ကြည့်နိုင်ပါတယ်။တကယ်လို့ဒဏ်ရာကမတူတဲ့နေရာမှာရှိတယ်ဆိုရင်အသက်ခံရသူဟာလူသက်သမားနဲ့သက်ပုတ်ခဲနိုင်ပါတယ်။တကယ်လို့ဒဏ်ရာရဲ့ဥတီရာပြောင်းသွားတယ်ဆိုရင်အသက်ခံရသူဟာလူသက်သမားရဲ့လက်ကနေပုန်းရှောင်မှုကျူးစားခဲ့တာဖြစ်နိုင်ပါတယ်။တကယ်လို့ဒဏ်ရာကနေရာတစ်ခုတည်းကိုပဲဥတီနေတယ်ဆိုရင်လူသက်သမားဟာအဆက်မပြတ်သွေးထွက်တန်ယူတဲ့အထိထိုးသက်တာဖြစ်နိုင်ပါတယ်။ဒီအမှုမှာသေဆုံးသူ3ဦးရဲ့ဒဏ်ရာတွေကိုနှိုင်းယှဉ်ကြည့်ပြီးတဲ့နောက်ဒါဟာဒါတစ်ချောင်းလေးနဲ့ထိုးသက်ထားတယ်ဆိုတာကိုကျွန်တော်တို့ခံမှန်းလိုက်ကြတယ်။လူသက်လက်နက်ကရှစ်လက်မအရှိရှိတဲ့တစ်ဖက်လက်ဓာသွားဖြစ်တယ်။အိမ်ထဲမှာကျွန်တော်တို့အကြိမ်ကြိမ်ရှာခဲ့ပေမဲ့အဲ့ဒီလူသက်လက်နက်ဓာကိုရှာမတွေ့ခဲ့ဘူး။လူသက်လက်နက်ကိုလိုက်ရှာရင်မီးဗိုဆောင်ကနေကျွန်တော်တို့စရှာဖွေတတ်ပါတယ်။အကြောင်းကလူသက်သမားဟာမိဖို့ဆောင်ကထားကိုလူသက်လက်နက်အဖြစ်အသုံးပြုတတ်လို့ဖြစ်တယ်။အမေရိကန်မိသားစုတွေကဓာဝယ်တဲ့အခါဓာကိုအစုံလိုက်ဝယ်တတ်ကြတယ်။တကယ်လို့ဓာထည့်တဲ့နေရာမှာဓာတစ်ချောင်းယော့နေရင်အဲ့ဒီပြောင်းနေတဲ့ဓာကအမှုနဲ့သက်ဆိုင်နိုင်ပါတယ်။အမှုစီရဲကဓာကုမ္ပဏီနဲ့ဆက်သွဲပြီးအဲ့ဒီဓာရဲ့အရွယ်အစားကိုအတိအကျရနိုင်ပါတယ်။မေရီအိမ်ကမီးပူဆောင်ကဓာရီကိုကျွန်တော်တို့ရှည်တွက်ကြည့်တော့တကယ်ပဲဓာထဲတဲ့နေရာမှာဓာကြီးတစ်လက်ပျောက်ဆုံးနေတာကိုတွေ့လိုက်ပါတယ်။ဒါပေမဲ့အခင်ဖြစ်ပွားရာအိမ်ထဲမှာဓာရဲ့အစအနကိုမတွေ့ခဲ့ရပါဘူး။ဒီလိုဆိုရင်လူသက်သမားကမေရီတို့အိမ်ကထွက်သွားပြီးနောက်လူသက်လက်နက်ကိုတနေ့ရှာရမှာပြစ်ထားခဲ့နိုင်တယ်လို့ကျွန်တော်တို့တွက်ချက်မိပါတယ်။ဒါကြောင့်အိမ်ပြင်ပရှာဖွေမှုကြီးတစ်ခုလုပ်ဖို့ကျွန်တော်တို့ဆုံးဖြတ်လိုက်ကြတယ်။အိမ်ပြန်ပရှာဖွေနည်းကအမျိုးစုံပါတယ်။အစုံလိုက်မှန်ကူကွက်ရှာနည်း၊အတွဲလိုက်ရှာနည်း၊စုံတွဲအလိုက်ရှာနည်း၊အကွက်လိုက်ရှာနည်း၊ဧရိယာအလိုက်ရှာနည်းစတာတွေဖြစ်တယ်။ရှာဖွေမဲ့နေရာအတီးအသေးအပေါ်မူတည်ပြီးရှာနည်းတွေသုံးရပါတယ်။ကျွန်တော်တို့ကအတွဲလိုက်ရှာနည်းကိုအသုံးပြုဖို့ဆုံးဖြတ်ပါတယ်။ရှာဖွေမဲ့အသူတွေဟာဒန်းတစ်ခုဖြစ်အောင်စီးပြီးတစ်ဖက်သေးကိုပြိုင်တူရှာကြပါတယ်။ရဲခွေးကိုအသုံးပြုတဲ့အပြင်ရှာဖွေတဲ့ကရိယာတွေနဲ့ရှာဖွေပါသေးတယ်။ရက်တော်တော်ကြာရှာဖွေပြီးတဲ့အထိရှစ်လက်မအရှိရှိတဲ့ဓာကိုမတွေ့ခဲ့ပါဘူး။ဒါပေမဲ့ဘီယာဘူးခုံရှာကြုံနဲ့ကုံတုံးရှာကြုံတွေ့ခဲ့တဲ့အပြင်အမှုနဲ့မသက်ဆိုင်တဲ့ဓာတူတချို့တွေ့ခဲ့ပါတယ်။အမေရိကန်အရှိမြောက်ရက်မှာအစိတ်နွယ်ပင်တွေတော်တော်များများရှိပါတယ်။အဲ့ဒီအစိတ်နွယ်ပင်တွေဟာအသက်ပြင်းပြီးပြန်ပွားနှုတ်မြန်နေ။တကယ်လို့သတိမထားပဲအဲ့ဒီအစိတ်ပင်တွေကိုထိမိရင်အရည်ပြားကနာကျင်ရှားရံလာတတ်တယ်။ပြီးရင်ရတသက်ပန်အတော်ကြာရောင်နေတတ်တယ်။ကျွန်တော်အမှုစစ်တုံးကအဲ့ဓာတွေကိုမသိခဲလို့အစိတ်ပင်တွေအကျဉ်းတော်တော်များများထိတွေ့ခဲ့မိတယ်။၃-၄နှစ်နောက်ပိုင်းကျွန်တော်ဟာအစိတ်ပင်ပညာရှင်ဖြစ်လာခဲ့တယ်။ကြည့်လိုက်တာနဲ့ဒါဟာအစိတ်နွယ်ပင်ဆိုတာကိုခွဲခြားသိလာခဲ့တယ်။ရှာဖွေချိန်မှာအလုတ်ဝင်စားလူသစ်တော်တော်များများကဘာမှမစင်စားပဲသစ်တောချုံပုတ်တွေ့တဲ့အတင်းတိုးဝင်ရှာဖွေကြတယ်။သူတို့လည်းတစ်ချိန်နှစ်ချိန်လောက်ခံရပြီးရင်လူကြီးလဲသွားတော့တယ်။သစ်တောချုံပုတ်တွေရှာဖွေတော့မယ်ဆိုရင်အလုတ်တင်လူသစ်တွေကိုပဲရှည်တန်းပို့တော့တယ်။နောက်ပိုင်းလူတိုင်းလုံရင်နှက်သွားတော့ချုံပုတ်တွေ့တဲ့ရှာဖွေတော့မယ်အခါလက်အိတ်ဖနက်ရှည်တွေကိုအရင်ဝစ်ကြတော့တယ်။အိမ်နဲ့အိမ်ပြင်ရှာပြီးမယ်အမှုနဲ့ပတ်သက်တဲ့ဓာတ်ရိုက်သဲလွန်စာတွေကိုကျွန်တော်တို့မရခဲ့ကြဘူး
Taman apin pio ya jin amu phit bwa de patthama 3 chan ma di amu ga lasat dai amu phit de amu man paw paw phu lwe ku de a chain a kha phit de 3 ya naw pai so yin pu nwe de amu phit de ta ke lu ta la cha lu amu go ma phaw thong nai de bu so yin di amu ha e sat de amu phit twa ba bi ဒါကြောင့်လူတက်မှုကိုကင်တွယ်ဆောင်ရွက်ခြင်းပထမ3ရက်မှာအစွမ်းကုန်လှုပ်ဆောင်ရတယ်။လူအားရင်းနှီးမှုအားတွေတတ်နိုင်သလောက်အများဆုံးစိုက်ထုတ်ရတယ်။3ရက်လွန်သွားတဲ့အခါအခြားအမှုသစ်တွေရှိလာမယ်။တခြားမဖုတ်ထုတ်နိုင်သေးတဲ့အမှုဟောင်းတွေလည်းရှိသေးတော့လူအားရင်းနှီးမှုအားတွေအစုကွဲပြန့်ကျဲကုန်တတ်တယ်။ဒါကြောင့်အမှုအပူချိန်ကြအိဆက်ခံနေပြီဆိုရင်လူအားရင်းနှီးမှုအားတွေကိုအခြားအမှုတွေလှုပ်ဆောင်ဖို့တက်ဖြန်ရတော့တယ်။အမှုဆောင်ရွက်တဲ့လူနေသွားလေအမှုဖြူခွဲတဲ့ဖိအားကကြီးလာလေဖြစ်တယ်။တလလွန်သွားခြင်းတော့အမှုဟာအိဆက်အမှုဖြစ်သွားပြီးတာဝန်ယူဆောင်ရွက်တဲ့သူပူနေသွားတော့တယ်။ဒီလိုအချိန်ရောက်ရင်အကြီးအကဲကအမှုဖြူခွဲနိုင်ခြင်းကိုခံမှန်းရပါတော့တယ်။ကျွန်တော်တို့ကအမှုဖြူခွဲနိုင်ခြင်းကိုအဆင့်ဆယ်မျိုးသတ်မှတ်ထားပါတယ်။တကယ်လို့ရဲကအခင်းဖြစ်ပွားရာနေရာမှာပြမှုကျူးလွန်သူကိုဖမ်းမိရင်ဒါဟာအမှုဖြိုခွဲနိုင်ခြင်းတရားရှာခိုင်နှုန်းဖြစ်ပါတယ်။ဒါကိုအစင်တည်းလို့သတ်မှတ်ပါတယ်။တကယ်လို့အခင်းဖြစ်ရာမှာတန်တရားရှိသူကိုမဖမ်းမိခဲ့ဘူး။ဒါပေမဲ့မျက်မြင်သက်သေကတန်တရားရှိသူရဲ့နာမည်နေရာလိပ်စာကိုပေးနိုင်နေဆိုရင်တန်တရားရှိသူကိုရဲကအလွဲတကူဖမ်းနိုင်ပါတယ်။ဒါကအစင်နှင်းလို့သတ်မှတ်ပါတယ်။တကယ်လို့မျက်မြင်သက်သေးကတန်တရာရှိသူရဲ့နာမည်ကိုမဖော်ပြနိုင်ပေမယ့်တန်တရာရှိသူစီးတဲ့ကားပုံစံကားနံပါတ်ကိုဖော်ပြနိုင်ရင်ဒါမှမဟုတ်ဘန်းဆိုင်ဓာတ်ဆီဆိုင်စာတာတွေရဲ့ CCTV ကနေတစင်တန်တရာရှိသူရဲ့ကားနံပါတ်တွေကိုရိုက်ကူးနိုင်ခဲ့ရင်ဒါဟာအဆင့်3အဖြစ်သတ်မှတ်ပါတယ်တကယ်လို့အခင်ဖြစ်ရမှာလက်ပွေ DNA စတဲ့အကြီးကြီးတဲ့သက်သေသဲလွန်စာတွေကိုရခဲ့တယ်ဆိုရင်ဒါဟာအဆင့်4ဖြစ်တယ်တကယ်လို့အခင်ဖြစ်ရမှာအခြားသက်သေခံပစ္စည်းဖြစ်တဲ့ခြေရာစိတ်လိုက်တူကာဘိန်ရာဒါမှမဟုတ်စုံစမ်းစစ်ဆေးသူတွေကိုအခြားအရေးကြီးတဲ့သက်သေခံပစ္စည်းတွေရရှိစေနိုင်နေဆိုရင်ဒါဟာအဆင့်5အဖြစ်သတ်မှတ်ပါတယ်တကယ်လို့အခင်ဖြစ်ရမှာအမြင်အမွေစတဲ့သိမွားတဲ့သက်သေခံပစ္စည်းကိုသာရှာဖွေတွေ့ရှိတဲ့ဆိုရင်ဒါတွေကတန်တရာဖြစ်သူကိုတိုက်ရိုက်ညွန်ပြလို့မရနိုင်တာမို့အဆင့်6အဖြစ်သတ်မှတ်ပါတယ်တကယ်လို့အခင်ဖြစ်ရမှာတဆင့်တသေးကိုရှာဖွေတွေ့ရှိရင်ဥပမာအခင်ဖြစ်တဲ့နေ့ကတန်တရာဖြစ်သူကိုအခင်ဖြစ်ပွားရာအနီးအနားမှာတွေ့မြင်ခဲ့တယ်လို့မျက်မြင်သက်သေရှိခဲ့ရင်ဒါဟာအဆင့်9အဖြစ်သတ်မှတ်ပါတယ်တကယ်လို့ရဲဘက်ကတဆင့်တသေးကနေပဲတဲလွန်စားရတယ်အဆက်အလက်တော်တော်များများကတဆင့်နားနဲ့ပဲကြားခဲ့ရတာတွေဆိုရင်ဒါဟာအဆင့်10အဖြစ်သတ်မှတ်ပါတယ်တကယ်လို့ရဲရီရတဲ့တရင်အချက်အလက်ကတိတ်မများဘူးဥပမာတိတ်ဆုံးနေဆိုတာပဲသိတယ်ဒါမှမဟုတ်အရေးမိတ်တစ်ခုပဲဖြတ်ခနဲတွေးလိုက်တယ်ဆိုရင်ဒါဟာအဆင့်6အဖြစ်သတ်မှတ်ပါတယ်တကယ်လို့အခင်ဖြစ်ရမှာဘာတိတ်ပန်စံသက်ချက်သက်သေခံပစ္စည်းတွေမှမရခဲ့ဘူးမျက်မြင်သက်သေလည်းမရှိဘူးအခင်အစအဆုံးဆက်ဆက်လို့မရဘူးဆိုရင်ဒါဟာအဆင့်10အဖြစ်သတ်မှတ်ပါတယ်တကယ်လို့အမှုကအဆင့်1ကနေအဆင့်5အထိဆိုရင်ရဲဘက်ကအမှုဖြိုခွဲနိုင်ဖို့မျှော်လင့်ချက်ရှိပါတယ်။တကယ်လို့အမှုကအဆင့်10အမှုဆိုရင်တော့အမှုဖြိုခွဲနိုင်ဖို့ခက်ခဲပါတယ်။တရက်ခန့်ကကိုယ်တိုင်အဖမ်းလာခန့်နာကိုယ်တိုင်ဖြောင့်ချက်ပေးတာမျိုးမဟုတ်ခဲ့ရင်ပေါ့။အခင်ဖြစ်ရနေရာကိုရောက်ပြီးအခင်ဖြစ်ရနေအမှုရဲ့အခြေအနေကိုအလုံးစုံနားလည်ပြီးတဲ့နောက်အမှုဖြိုခွဲနိုင်ခြင်းကိုကျွန်တော်တို့အရင်သတ်မှတ်တတ်ပါတယ်။ပြီးမှလုံမှုလှုပ်ရှားဆောင်ရွက်မှုကိုပြုလုပ်ပါတယ်။အခုအမှုနဲ့ပတ်သက်ပြီးလောလောဆယ်ရခဲ့တဲ့သက်သေခံပစ္စည်းနဲ့တွက်ချက်ရရင်ဒါဟာအဆင့်4အဆင့်5ဖြစ်ပါတယ်။တဆင့်ခန့်သက်သေခံပစ္စည်းတချို့ရှိပေမဲ့တိုက်ရိုက်ပတ်သက်တဲ့သက်သေခံပစ္စည်းနည်းနေခဲ့ပါတယ်။ဒါကြောင့်လက်ဝယ်ရရှိထားတဲ့အကြောင်းအရာတွေနဲ့ပဲဆက်လက်စုံစမ်းစစ်ဆေးကြပါအောင်မယ်။သက်သေခံပစ္စည်းတွေကိုဓာတ်ခွဲစမ်းသပ်ကြည့်ပြီးရင်တန်တရာရှိသူဟာဘသူဘဲဝါဖြစ်ကြောင်းသတ်မှတ်နိုင်တဲ့အပြင်အမှုဖြိုခွဲတဲ့တဲလွန်စာအဖြစ်လဲသုံးနိုင်ပါတယ်။တာမန်အားဖြင့်စုံစမ်းစစ်ဆေးသူတွေဟာကောက်ချောင်းပုံဖော်မှုနဲ့အကျိုးသင့်အကြောင်းသင့်ဆက်ဆက်မှုရှာပြီးတန်တရာရှိသူတွေကိုအသေးချုံလိုက်တတ်ပါတယ်။ကောက်ချောင်းပုံဖော်မှုရဲ့အလျင်လှုပ်ဆောင်ချက်ကိုပြစ်မှုကျူးလွန်ပုံပြန်လည်သရုပ်ဆောင်ပြသချက်လို့ခေါ်တယ်။40ပြည့်နှစ်1940-1949မှာစုံစမ်းစစ်ဆေးသူတွေဟာတန်တရာရှိသူရဲ့ပြစ်မှုကျူးလွန်ပုံတွေကိုအလွန်အာရုံစိုက်စမ်းစစ်ခဲ့ကြတယ်။
ပြစ်မှုကျူးလွန်သူတယောက်တိုင်းမှာပြစ်မှုကျူးလွန်ခြင်းလှုပ်ဆောင်တတ်တဲ့အမှုအကျင့်တွေရှိနိုင်တယ်လို့လည်းထင်ခဲ့ကြတယ်။အမှုဖြိုခွဲပြီးနောက်တန်တရာရှိသူကိုအခင်ဖြစ်ရာနေရာစီခေါ်ပြီးပြစ်မှုကျူးလွန်ခဲ့ပုံတွေကိုတရုတ်ပြခိုင်းကြတယ်။ဒီလိုနဲ့စုံစမ်းစစ်ဆေးသူတွေဟာပြစ်မှုကျူးလွန်ပုံနဲ့သက်ဆိုင်တဲ့အသိပညာဗဟုသုတတွေကိုပိုသင်ယူနိုင်ခဲ့ကြတယ်။ဒီလိုတရခန့်ရဲ့ပြစ်မှုကျူးလွန်ပုံကိုအာယုံဆိုင်တတိထားတဲ့စစ်ဆေးမှုကစိုက်ပျိုးရေးခေတ်ကာလမှာအရန်အသုံးဝင်ခဲ့တယ်။ဒါပေမဲ့စစ်မှုလုပ်ငန်းဖွံ့ဖြိုးတိုးတက်လာပြီးလူဦးရေရွှေ့ပြားမှုတိုးမြင့်လာတဲ့အခါပြစ်မှုကျူးလွန်ပုံလည်းထွေပြားလာခဲ့တယ်။ကျူးလွန်ပုံမတူးတဲ့ပြစ်မှုတွေလည်းပိုတိုးလာခဲ့တယ်။ဒါအပြင်လူအခွင့်အရေးတိုးမြင့်လာပြီးနောက်ရှင်းနီတော်တော်များများကတရပြိုင်ကိုအခင်ဖြစ်ရာမှာကျူးလွန်ပုံကိုပြန်လဲတရုတ်ဆောင်မပြဖို့အကြံပေးတတ်ကြတယ်။အခင်ဖြစ်ရာမှာပြန်လဲတရုတ်ပြတာဟာပြစ်မှုကျူးလွန်ကြောင့်အရေးပြဝန်ခံတာဖြစ်တယ်လို့ဆိုတဲ့အတွက်ကြောင့်ဖြစ်တယ်။ဒါကြောင့်အခင်ဖြစ်ရာမှာပြန်လဲတရုတ်ဆောင်နဲ့စုံစမ်းစစ်ဆေးမှုကိုအသုံးမပြုခဲ့ကြတော့ပါဘူး။60ပြည့်နှစ်နှောင်းပိုင်း80ပြည့်နှစ်နှစ်ဆမှာတော့တန်တရာရှိသူကောက်ကြောင့်ပုံဖော်နည်းနဲ့အစာထိုးသုံးဆွဲခဲ့တော်တယ်ပြစ်မှုကျူးလွန်သူကောက်ကြောင့်ပုံဖော်နည်းကအချက်အလက်စုစည်းမှုစိတ်ပညာအကူနဲ့စုံစမ်းစစ်ဆေးမှုတွေကိုရှေ့ဆက်ရပါတယ်မရိမှုနဲ့ဥပမာပေးရရင်စည်ရင်ပြုစုထားတဲ့ပြစ်မှုအချက်အလက်အရာတာမန်အဖြစ်မရိတရခန့်ဟာအသက်16နှစ်မှ39နှစ်ကြားကအမျိုးသားဖြစ်တယ်။ဒဇခန်နီအိမ်ရဲ့25ကီလိုမီတာအကွာဧရိယာအတွင်းမှာနေတယ်။မူရင်းကျင်ပုံနဲ့အပြောအဆိုကိုကြည်ပြီးမရင်းကျင်သူရဲ့အချက်အလက်ကိုသုံးသပ်နိုင်ပါတယ်။ဒါပေမဲ့တရားရုံးကတန်တရားရှိသူကောက်ချောင်းပုံဖော်မှုအချက်အလက်တွေကိုသက်သေအဖြစ်တရားခွင်မှာတင်ပြလို့မရပါဘူး။ဒီလိုနီးကခံမှန်းမှုသုံးသပ်မှုများတဲ့အတွက်တရားဝင်သိပ္ပံပညာအဖြစ်သတ်မှတ်မရလို့ဖြစ်တယ်။80ပြည့်နှစ်မှာအခင်ဖြစ်ရာနေရာစိစစ်စိတ်ဖြာခြင်းဆိုတဲ့စုံစမ်းစစ်ဆေးမှုနည်းတစ်မျိုးပေါ်ပေါက်လာခဲ့ပါတယ်။အခင်ဖြစ်ရာနေရာမှာကျဉ်းချံခဲ့တဲ့သတိခံပစ္စည်းတွေကိုအဓိကထားတာဖြစ်တယ်။ဥပမာအခင်ဖြစ်ရာနေရာတဲ့ဘလူးဝင်ခဲ့တယ်လေဘလူးထွက်ခွာသားတယ်လေစတာတွေနဲ့တရခန့်ရဲ့ပြစ်မှုကျွလွန်ပုံကိုသုံးသပ်တာဖြစ်တယ်။ချေရရဲ့အရှိအတိတ်အနက်ကနေတရခန့်ရဲ့ခြေလန်းအနည်းအမြန်ကိုကျွန်တော်တို့ခံမှန်းသုံးသပ်နိုင်နေသူဟာမတန်ဆွမ်းသူလားလေးလံတဲ့ပစ္စည်းကိုထမ်းပိုးထားလားအရက်အမြင့်ခန္ဓာကိုယ်အလေးချိန်စာဓာတ်တွေဖြစ်တယ်အဲ့ဓာတ်တွေအပြင်လှုပ်ဆောင်ချက်လက်ရာတွေကနေတရခန့်ရဲ့လှုပ်ပုံကိုင်မုံနဲ့အကျင့်စရိုက်တွေကိုကျွန်တော်တို့ခံမှန်းတွက်ဆနိုင်ပါတယ်1990ပြည်နှစ်အရောက်မှာအခင်ဖြစ်ရာနေရာစိစစ်စိတ်ဖြာခြင်းကနေအခင်ဖြစ်ရာနေရာတိဆောက်ခြင်းဤအဖြစ်တဆင့်တိုးခဲ့တယ်။အခင်ဖြစ်ရာနေရာကသိပ္ပံဤပညာနဲ့ရှာဖွေသိမ်းယူတဲ့သတိခံပစ္စည်းပြစ်မှုကျွလွန်သူရဲ့စိတ်ကိုစိစစ်ဤနဲ့ကျဉ်းကျံသတိခံပစ္စည်းစာရာတွေကိုပေါင်းစုပြီးအမှုတစ်ခုလုံးရဲ့ဖြစ်စဉ်နဲ့ပြစ်မှုကျွလွန်သူရဲ့ပြစ်မှုကျွလွန်ပုံကိုသုံးသပ်တွက်ဆနိုင်ပါတယ်။တစ်ချိန်တည်းမှာပဲမမှန်သက်သေးရီနဲ့တန်တရာရှိနိုင်သူတချို့ဟာဒီအမှုမှာမပါဝင်ခဲ့ကြောင်းတင်ပြတွက်ဆိုပြီးတန်တရာရှိသူတွေကိုရှော့ချနိုင်ပါတယ်။ခံမှန်ယူဆချက်တွေကိုတဖြည်းဖြည်းရှော့ချပြီးစုံစမ်းစစ်ဆေးမှုကိုရှေ့ဆက်နိုင်ပါတယ်။အခင်ဖြစ်ရာကသတိခံပစ္စည်းတွေနဲ့တန်တရာရှိနိုင်သူကိုကျွန်တော်တို့ကောက်ကြောင်းဖို့စစ်စစ်စိတ်ဖြာကြည့်ကြပါတယ်။တီဆောင်သူရဲ့ဒဏ်ရာကိုစစ်ဆေးကြည့်ချိန်မှာပြစ်မှုကျွလွန်သူရဲ့လူတန်တီးကအင်မတန်ရက်ဆက်တာကိုကျွန်တော်တို့တွေ့လိုက်ပါတယ်။ဥပမာကျိုးဆက်ကိုပေါ်မှာဓာဒဏ်ရာအချက်30ကျော်ဟာတနေ့ရာထဲမှာပါ။ဒီလိုလူတန်တီးကယူသွတ်တဲ့လူတန်တီးလို့ဆိုနိုင်ပါတယ်။ပြစ်မှုကျွလွန်ပုံကောက်ချောင်းကိုပုံဖော်ခံမှန်းချက်အရာတနေ့ရာထဲမှာပဲဓာဒဏ်ရာအချက်30ရှိတဲ့ဖြစ်နိုင်ခြေက3မျိုးရှိပါတယ်။ပထမတစ်မျိုးကကလစားချေလိုစိတ်ပြစ်မှုကျွလွန်သူကဒေါသရှိထားပြီးကလစားချေတာဖြစ်လို့လက်ထွက်ပြင်းတာဖြစ်တယ်။ဒုတိယတစ်မျိုးကလိန်တူအချက်ကြောင့်တက်တာဖြစ်ပြီးတတိယတစ်မျိုးကမူရစ်စေးသုံးဆွဲသူတက်တာဖြစ်တယ်။မူရစ်စေးသုံးဆွဲပြီးကျွလွန်လာမှုအတိတရားမဲ့ပြီးလက်ချက်ရက်ဆက်လွန်လာဖြစ်ပါတယ်။ဂျိုးဆက်ကမတန်ဆွမ်းသူတစ်ယောက်ဖြစ်တယ်။ဘာမှညင်ခုံရံဖြစ်စရာအကြောင်းမရှိသလိုဘသူနဲ့မှလည်းရံညှိုးရှိနိုင်မှာမဟုတ်ပါဘူး။ဒါကြောင့်ပထမအမျိုးအစားဖြစ်နိုင်ခြေကိုပယ်ဖြတ်နိုင်ပါတယ်။သူဟာစွန့်အနာမကြမှုလိန်တူချစ်သူမရှိနိုင်ပါဘူး။ဒုတိယအမျိုးအစားလေးဖြစ်နိုင်ခြေမရှိပါဘူး။ဒါကြောင့်လူသက်သမားဟာမူးယစ်ဆေးသုံးဆွဲပြီးနောက်လူသက်တာဖြစ်နိုင်တယ်လို့ကျွန်တော်တို့ခန့်မှန်းလိုက်ပါတယ်။မ
မေရီက28ချက်နီနာက14ချက်အထူးခံထားရပါတယ်အဲ့ဒီဓာချက်တွေကနေခမန်းတွက်ချက်ကြည့်တော့လူသက်သမားဟန်ရက်ဆက်အကြံကျုပ်တဲ့တမားတဲ့လူရဲ့တယောက်ဖြစ်နိုင်ပြီးအမှုကျွန်းတော်ချိန်မှာကြံရပါပါနိုင်ပါတယ်အခင်ဖြစ်ရာနေရာကိုရေနဲ့ဆေးကြောခဲ့ပုံရပြီးတရက်ခန့်ဟန်မိဖို့ဆောင်နဲ့ရေချိုးခန်းထဲကရေတွေကိုဖြန့်ထားခဲ့ပါတယ်။ဒါဟန်တတိခန့်ပစ္စည်းတွေကိုဖျောက်ဖျက်ဖို့ကြံရွယ်တာမို့တရက်ခန့်ဟန်အသိဉာဏ်နှိမ့်ကြတဲ့သူမဟုတ်မှန်းသိသားပါတယ်။အတန်းပညာရှိပြီးပြစ်မှုကျူးလွန်မှုတွေမှတ်တမ်းရှိသူဖြစ်နိုင်ပါတယ်။အသက်ခံရသူရဲ့အဖို့တန်တဲ့ပစ္စည်းတွေပျောက်ဆုံးနေတာကိုတွက်ချက်ကြည့်ခြင်းအပြင်ဒီအမှုဟန်အိမ်ထဲဝင်လူရက်တဲ့အမှုဖြစ်နိုင်ပါတယ်။ပြီးမှလူသက်နှုတ်ပိတ်လိုက်တာဖြစ်တယ်ရေချိုးကန်နေရန်ပေါ်ကကြီးမားတဲ့သွေးစွန်းနေတဲ့လေယာကနေခမန်းတွက်ဆချက်အရာတာမန်လူတယောက်မှတလောက်ကြီးတဲ့လေယာမရှိနိုင်ပါဘူးတာမန်အဖြစ်ဘတ်စကတ်ဘောကစားသူမှပဲရှစ်လက်မခွဲအရှိရှိတဲ့လက်ဖွားရှိနိုင်ပါတယ်ဒါကြောင့်တရက်ခန်းဟာဘတ်စကတ်ဘောအသင်းအဖွဲ့မှာပါဝင်ခဲ့ဘူးသူဖြစ်နိုင်ပါတယ်အခင်ဖြစ်တဲ့တတိခံပစ္စည်းတွေကနေမမှန်တတိခံပစ္စည်းတွေနဲ့ပက်ကီတို့လင်မယားဟာဒီအမှုမှာမပါဝင်ကြောင်းကျွန်တော်တတိပြနိုင်ပါတယ်ဥပမာလက်ပတ်နာရီပေါ်မှာပက်ကီတို့လင်မယားရဲ့အမွေအမြင်နဲ့သွေးတွေစွန့်ပေမနေပါဘူးရေချိုးကန်နဲ့အိတ်ခမ်းမှာတွေးတဲ့လက်ရာကလည်းသူတို့လက်ရာအတိုင်းအတာနဲ့မတူနေပါဘူးဒါကြောင့်သူတို့ဟာပြစ်မှုကျူးလွန်နိုင်ခြင်းအင်မတန်နေပါတယ်အခင်ဖြစ်ရာနေရာကိုပြန်လည်တိဆောက်ချိန်မှာပြဿနာတစ်ခုကဒီအသက်ခံရရဲ့လူသုံးယောက်စလုံးကဓာတ်တစ်ချောင်းနဲ့အသက်ခံခဲ့ရတာလားတက်တဲ့အချိန်ရှေ့နောက်အစင်လိုက်ကဘလို့ဖြစ်နိုင်တယ်လဲတိဆုံးသူတယောက်တိုင်းရဲ့တိဆုံးချိန်အမှန်ကဘယ်အချိန်လဲဆိုတာပဲဖြစ်တယ်အမှုဖြစ်ပွားချိန်ကိုသတ်မှတ်ရမှာအသက်ခံရသူကိုနောက်ဆုံးအချိန်တွေးခဲ့တဲ့မျက်မြင်သက်သေကိုအရင်ရှာရမှာဖြစ်ပါတယ်။ဒါအပြင်အလောင်းကိုအရင်ဆုံးတွေးခဲ့တဲ့လူနဲ့အချိန်ကိုလည်းသိရပါမယ်။စုံစမ်းစစ်ဆေးခြင်းအရာပက်ကီတို့လင်မယားကတိဆုံးသူတွေကိုနောက်ဆုံးအချိန်တွေးခဲ့တဲ့မျက်မြင်သက်သေတွေဖြစ်တယ်။တောက်ကြနေညနေ9နာရီအချိန်မှာကလေးကိုမေရီတို့အိမ်ကိုသူတို့ပို့ခဲ့တယ်။အလောင်းကိုအရင်ဆုံးတွေ့ရှိသူကလည်းသူတို့လင်မယားပဲဖြစ်တယ်။တနင်္ဂနွေနေ့မွန်းလွဲ2နာရီမှာနီနာကိုသူတို့သွားခေါ်ခြင်းမေရီတို့တမိသားစုလုံးတိတ်ဆုံးနေပြီဖြစ်တယ်။ဒါကြောင့်အမှုဖြစ်ပွားခြင်းကတောက်ကြနေ့ညနေ9နာရီနေ့တနင်္ဂနွေနေ့မွန်းလွဲ2နာရီကြားအချိန်ဖြစ်တယ်။အခင်ဖြစ်ပွားရာနေရာကတတိခံပစ္စည်းအရာဥပမာဖွင့်ထားတဲ့မီနဲ့ TV လက်ပတ်နာရီဘောကရက်တက်နေတဲ့အချိန်ကလေးမကညဝိအိမ်ကြီးဝတ်ဆင်ထားပြီးဂျိုးဆက်ကရေချိုးကိုပြင်ဆင်ခြင်းစာရာတွေနဲ့သုံးသက်ခံမှန်းလိုက်ရင်အမှုဖြစ်ပွားခြင်းကည10နာရီဝန်းကျင်လောက်မှဖြစ်နိုင်ပါတယ်ဒါပေမဲ့တောက်ကြနေညလားစနေနေ့ညလားဆိုတာကတက်ခွဲဌာနနဲ့မှုကင်းစေးဌာနတို့ရဲ့ညင်းခုန်စရာဖြစ်ခဲ့ပါတယ်မှုကင်းစည်းဝန်နှံတွေကလည်းသိပ်ပန်ဒီကြစုံစမ်းစစ်ဆေးမှုရဲ့တစိတ်တဒေသဖြစ်ပါတယ်သူတို့ကစီးပညာကိုပုံမှန်သင်ယူခဲ့သူတွေဖြစ်တယ်ခွဲစိတ်ပညာတွေကိုအသုံးပြုပြီးသိဆုံးရတဲ့အကြောင်းတရားကိုသတ်မှတ်ပြီးသိလွန်စာပေးသူတွေဖြစ်တယ်မှုကင်းစည်းဝန်နှံတွေကအသက်ခံရတာလားကိုကိုကိုတတ်သိတာလားဆိုတာကိုအရင်ဆုံးပိုင်ဖြတ်ရပါတယ်တကယ်လို့အသက်ခံရတဲ့ဆိုရင်ဘလို့သိရတာလဲဆိုတာကိုရှာရပါတယ်ဒီအမှုမှာတော့တိတ်ဆုံးသူ၃ယောက်စလုံးကဓာတ်တန်ရနဲ့သေးတာမို့အခင်ဖြစ်ရနေရာကိုရောက်တာနဲ့ဒါဟာအသက်ခံရတဲ့ဆိုတာကိုကျွန်တော်တို့သိလိုက်ပါတယ်။ဒါကြောင့်ဒီအမှုမှာမှုကင်းစေးဝန်နှံသူရဲ့ခမန်းချက်ကိုကျွန်တော်တို့သဘောတူခဲ့ကြပါတယ်။အဲဒီနောက်မှုကင်းစေးဝန်နှံကတိတ်ဆုံးချိန်ကိုသတ်မှတ်ရပါတယ်။ဒီတိတ်ဆုံးသူ၃ယောက်လုံးကတစ်ဆက်တည်းအသက်ခံရတာလား။ဒါမှမဟုတ်အသက်ခံရတဲ့အချိန်ကြားမှာအချိန်လက်သေးလား။တာမန်အဖြစ်ခန္ဓာကိုယ်အမာအပြော့မျက်လုံးအိမ်ထဲကပိုတက်ဆီယံရဲ့စူးစီးမှုအစာအိမ်ထဲကအစာအကျွင်းအကြံနဲ့ခန္ဓာကိုယ်အပူချိန်ပြောင်းလဲမှုစာရာတွေကိုကျွန်တော်တို့စစ်ဆေးပြီးသိဆုံးချိန်ကိုခံမှန်းနိုင်ပါတယ်။ဒါပေမဲ့ဒါကလည်းခံမှန်းချိန်တစ်ခုမှုအမာအကျွင်းတွေမကြာခဏဖြစ်တတ်ပါတယ်။ဥပမာတကယ်လို့အလောင်းကလေအေးဆက်ပြီးလဲနေခဲ့တဲ့ဆိုရင်သိဆုံးချိန်ခံမှန်းချက်ကလေနွေးဆက်ပြီးလဲနေတာနဲ့မတူပြန်ပါဘူး။မှုကင်းစည်းဝင်နှံကတည်ဆုံးချိန်ဟာစနေနေ့ညဖြစ်တယ်လို့ဆုံးဖြတ်ပါတယ်။ဒါပေမဲ့အခင်းဖြစ်ရာနေရာကရတဲ့သဲလွန်စာရီနဲ့ပြန်တိုက်ကြည့်တော့ဒီတည်ဆုံးချိန်ကတိတ်ဖြစ်နိုင်ခြင်းမရှိခဲ့ပါဘူး။ဘာဖြစ်လို့လဲဆိုတော့မီးဖို့ဆောင်နဲ့ရေချိုးကန်ကနေစီးစင်းတဲ့အရှိကရေအားများတာကိုကျွန်တော်တို့သတိထားမိပါတယ်။
တကယ်လို့မြေအောက်ထနေရအကျဲအဝင်းနဲ့ရေအနက်ကိုမြောက်ကြည့်လိုက်ရင်မြေအောက်ထမှာအနည်းဆုံးရေကားလန်2400ကျော်ဆံပါတယ်ပြီးတော့မိဖို့ဆောင်တဲ့ရေချိုးကန်းနှစ်နေရာရဲ့ရေစီးအားကိုနှုတ်လိုက်ရင်အဲ့ဒီလောက်ရေကားလန်ကိုရဖို့နာရီ40ကျော်လောက်စီစဉ်ရပါတယ်ဒါကြောင့်ပြမှုကျူးလွန်သူဟာတောက်ကြံဒီညမှာပြမှုကျူးလွန်ပြီးသဲလွန်စားဖျောက်ဖျက်ဖို့ရေဖွင့်ချခဲ့တယ်လို့ပြောနိုင်ပါတယ်။ဒီခံမှန်းတွက်ချက်မှုကတိကျတဲ့အချိန်မဖြစ်နိုင်ပေမယ့်စနေနေ့ညမှာကျူးလွန်ခဲ့တာတော့မဟုတ်တာသေချာပါတယ်။မှုကင်းစေဝန်နန်းတို့ရဲ့ဆုံးဖြတ်တဲ့ရက်ကစုံစမ်းစစ်ဆေးသူတို့ထက်တရက်နောက်ကျတာမူတကယ်လို့တူညီတဲ့ဆုံးဖြတ်ချက်မချနိုင်ရင်တန်တရာရှိသူကိုတရားစွဲဆိုဖို့အင်မတန်ခက်ပါတယ်။ဥရောပဖွဲ့စည်းမှုစနစ်မှာမှုကင်းစည်းဝန်နှန်းနဲ့စုံစမ်းစစ်ဆေးသူတို့ကတဖွဲ့တည်းပါအမေရိကန်မှာကမှုကင်းစည်းအဖွဲ့နဲ့စုံစမ်းစစ်ဆေးမှုတခွဲခန့်ကမြင်းပြိုင်ပေါ်မှာဖြစ်ပါတယ်တကယ်လို့ဒီအဖွဲ့နှစ်ဖွဲ့သဘောထားအမြင်မတူရင်အချင်းချင်းအငင်းပွားဖွယ်ရှိပါတယ်ဒါပေမဲ့ခိုင်လုံတဲ့သက်သေအထောက်အထားနဲ့ခံမှန်းချက်တွေပေးနိုင်ရင်မှုကင်းစည်းအဖွဲ့ကိုပြောဆိုလို့ရနိုင်ပါတယ်ရှင်းလင်းတင်ပြမှုအပြီးမှာမှုကင်းစိတ်အဖွဲ့ကကျွန်တော်တို့ရဲ့ခံမှန်းချက်ကိုလက်ခံခဲ့ပြီးအလောင်းကိုတဖန်ဆစ်ဆေးဖို့သဘောတူခဲ့ကြပါတယ်။အဲဒီနောက်သူတို့ရဲ့ဆုံးဖြတ်ချက်ကိုပြင်ခဲ့ပါတယ်။တည်ဆုံးချိန်ကိုတောက်ကြံဤညအဖြစ်သတ်မှတ်လိုက်ပါတယ်။ဒီသုံးလိုင်းတိုင်လူသတ်မှုကနေမည်တစ်ခုလုံးကိုတုံလုံခြောက်ခြားစီခဲ့ပါတယ်။ပြည်သူတွေကအမှုမှန်ချက်ချင်းပေါ်ဖို့မျှော်လင့်ခဲ့ကြတယ်။စိတ်လှုပ်ရှားမှုကိုအတော်မတက်နိုင်ခဲ့ကြဘူး။ဒါဘီမြို့ကိုကျွန်တော်ရောက်ရှိပြီးတပ်သေးခံပစ္စည်းတွေကိုသိမ်းယူတဲ့ပထမနေ့မှာအဲ့ဒီနေမီသတင်းစာကကျွန်တော်ကိုတကပလုံးမှာဩဇာအရှိဆုံးနမဲကျော်မှုခင်းစည်းပညာရှင်လို့တင်စားခဲ့တယ်။တလအကြာမှာအမှုကဖယ်သေးလွန်စားမှမရသေးတော့သတင်းစာကကျွန်တော်ကိုနမဲကျော်မှုခင်းစည်းပညာရှင်လို့ပြောင်းလဲတင်စားခဲ့တယ်။သုံးလလွန်မြောက်တော့သတင်းစာကအမှုမှန်မပေါ်သေးတဲ့အဲ့ဒီအမှုကိုထပ်ဖော်ပြရမှာကျွန်တော်ကိုမှုကင်းစည်းပညာရှင်လို့တင်စားခဲ့တယ်။တကယ်လို့နောက်တလအကြာမှာအမှုကိုမဖော်နိုင်သေးရင်ကျွန်တော်ကိုသူတို့ကမှုကင်းစည်းပညာဝန်ထမ်းလို့များပြောင်းလဲခေါ်မလာမပြောတတ်ပါဘူး။အမှုမှန်အမြန်ဆုံးပေါ်ပေါက်ဖို့အားလုံးမျှော်လင့်ကြတဲ့ခံစားချက်ကိုကျွန်တော်နားလဲပါတယ်။ဒါပေမဲ့စုံစမ်းစစ်ဆေးသူတယောက်အနေနဲ့ဒီလိုမျှော်လင့်ချက်ကသဘာဝမကျဘူးဆိုတာကိုလည်းကျွန်တော်သိပါတယ်။လူတွေကချက်ချင်းအမှုမှန်ပေါ်ဖို့တောင်းဆိုကြတယ်။အထက်အရာရှိကလည်းအမှုမှန်ချက်ချင်းဖော်ဖို့တောင်းဆိုတယ်။တရုတ်ပြည်ကရက်အကန့်အသတ်နဲ့အမှုဖော်ထုတ်တယ်လို့မျိုးအခုခေတ်သိပ္ပံနည်းပညာစုံစမ်းစစ်ဆေးမှုမှာတော့မဖြစ်နိုင်ပါဘူး။အမှုတစ်ခုပေါ်မှာလူအားရှင်းနေမှုအားတွေစိုက်ထုတ်ထားပြီးမဲ့အချိန်အခါမရောက်သေးရင်ဒါမှမဟုတ်ခိုင်လုံတဲ့သက်သေအထောက်အထားမတွေ့သေးသေး၍အမှုမှန်ပေါ်ပြီလို့အကြေညာလို့မရနိုင်ပါဘူး။တချို့အမှုတွေကအခင်းဖြစ်ပွားရစီစုံစမ်းစစ်ဆေးသူတွေရောက်ပြီး5မိနစ်အကြာမှာပဲတန်တရာရှိသူကိုတီးပြီးချက်ချင်းဖမ်းချုပ်အမှုမှန်ပေါ်ပြီးလို့ကြေညာနိုင်ပေမဲ့အမှုတွေကတစ်ခုနဲ့တစ်ခုမတူတော့အမှုမှန်ပေါ်ချိန်ကိုရက်အကန့်အသတ်နဲ့မျှော်လင့်လို့မရနိုင်ပါဘူး။နေမီကပေးတဲ့ PR အပြင်စုံစမ်းစစ်ဆေးသူတွေကကြံရစ်သူမိသားစုတွေကိုနှစ်သိမ့်ရပါသေးတယ်။ပြီးတော့တဏီကုံအရေးလိုထက်ချက်မခွာလိုက်ပြီးဘာမစိုးမေးမြန်းအတန်အတွင်းနဲ့သတင်းတောက်တွေကိုလည်းရင်ဆိုင်ရပါသေးတယ်။အဓိကအရေးအကြီးဆုံးကစုံစမ်းစစ်ဆေးသူတွေဟာအာရုံစိုက်ပြီးတပ်သေးကပစ္စည်းတွေတဲကနေသဲလွန်စရှာရတာဖြစ်တယ်။ဘလို့အငင်းပွားမှုပဲဖြစ်ဖြစ်ဒါမှမဟုတ်ဘလို့ဖိအားတွေခံရခံရစုံစမ်းစစ်ဆေးသူတွေဟာစီကံချက်တွေကိုလိုက်နာဆောင်ထိန်ကြပါတယ်အမှုနဲ့သက်ဆိုင်တဲ့တပ်သေးခံပစ္စည်းအလုံးတန်တရာရှိသူကိုအပြစ်ရှိကြောင်းအထောက်အထားပြနိုင်တဲ့တပ်သေးခံပစ္စည်းပဲဖြစ်ဖြစ်ဒါမှမဟုတ်တန်တရာရှိသူကိုအပြစ်မရှိကြောင်းမမှန်တပ်သေးပစ္စည်းတွေပဲဖြစ်ဖြစ်အလုံးကိုတန်းတူညီမျှကြည့်ရှုရပါတယ်တတိခံပစ္စည်းနဲ့စုံစမ်းစစ်ဆေးမှုကိုရှေ့တိုးပြုတ်လုချိန်မှာဘတ်လိုက်သွေးဖိမှုတွေမဖြစ်ကြပါဘူးကိုတယောက်ထည့်ရဲ့အမြင်နဲ့စုံစမ်းစစ်ဆေးတာမျိုးကအမှားလုံးမိဖို့ပုံများပါတယ်တခါတလေထောင်နှန်းဆိုင်ရာဂိမ်းအောင်ရှိပါတယ်ဒီလိုအမြင်မတူမှုတွေကိုဖြေရှင်းနိုင်ပြီးအမှုမှန်ပေါ်ဖို့အာရုံစူးစိုက်နိုင်အောင်ကျွန်တော်တို့ကစုံစမ်းစစ်ဆေးသူနဲ့မှုကင်းစည်းဝန်ထမ်းတွေပါဝင်တဲ့အမှုစစ်အဖွဲ့ဖွဲ့စည်းလိုက်ကြတယ်အတူတကွပူပေါင်းဆောင်ရွက်ကြဖို့ဆုံးဖြတ်ချက်တစ်ခုတည်းချမှတ်ဖို့အားလုံးတသက်မထဲဖြစ်ဖို့ဖြစ်တယ်။တရင်အချက်လက်ထိန်သိရေးကအမှုစစ်အဖွဲ့ရဲ့အဓိကတာဝန်ဖြစ်တယ်။ဒီနှစ်တည်းအတွင်းမှာတရင်အချက်လက်ထိန်သိရေးကစုံစမ်းစစ်ဆေးမှုမှာပိုအရေးပါအရာရောက်လာခဲ့ပါပြီ။စိုက်ပျိုးရေးခေတ်မှာနေမီထိန်သိရေးရဲဝန်ထမ်းတွေကအဲ့ဒီနေမီတွင်ကပြည်သူတွေကိုခရီးစစ်တွင်ကြတိထားကြတယ်။
အမှုအခင်ဖြစ်ပွားတာနဲ့နေမည်ရဲဝင်နိုင်ကိုမေးလိုက်ရင်အလုံးစုံသိရတယ်။ဒါပေမဲ့လူအဖွဲ့အစည်းတိုးတက်လာတာနဲ့အမျှလူဦးရေပြောင်းရွှေ့မှုတွေများပြားလာခဲ့တယ်။နေမည်ထိန်သိမ်းရေးကလည်းတပိုင်းတစသာပါဝင်လာခဲ့တာမို့ပြည်သူနဲ့ထိတွေ့ဆက်ဆံမှုကွာဟားချက်များလာခဲ့တယ်။တရင်အချက်အလက်ထိန်သိမ်းရေးကဒါရီကိုဖာထိပေးပါတယ်လက်ပွေမှတ်တမ်းစုစည်းမှုကျောင်းမှတ်တမ်းစုစည်းမှုနဲ့အစိုးရရဲ့ data အမျိုးမျိုးစုစည်းမှုတွေကိုတရင်အချက်အလက်ထိန်သိမ်းရေးကပြုလုပ်ပေးပါတယ်ဒီအတွက်စုံစမ်းစစ်ဆေးရေးဝန်ထမ်းတွေကပြစ်မှုကျူးလွန်သူတွေရဲ့နောက်ခံသမိုင်းကြောင်းကိုပို့အသေးစိတ်သိလာနိုင်ခဲ့ကြပါတယ်ဒီအမှုနဲ့ပတ်သက်ပြီးဒါဘီမြို့မှာအိမ်နောင်စုပေါင်း 3,000 ကျော်ရှိတာကိုကျွန်တော်တို့သိလာခဲ့ရတယ်။ပြည်သူ 900 ခန့်နှုန်းကိုတန်တရာရှိသူစီရင်တွေကပယ်ဖျက်နိုင်ခဲ့တဲ့အပြင်တန်တရာရှိသူကောက်ချောင်းပို့ဖို့မှုနဲ့လူဦးရေ 3,500 ခန့်နှုန်းလောက်သာစကားတင်ကြံ့ရစ်ခဲ့ပါတယ်။အဲ့ဒီစကားတင်ကြံ့ရစ်ခဲ့သူတွေကစေသမားတွေဖြစ်နိုင်တယ်လို့ဘတ်စကတ်ဘောကစားတာကိုဝါသနာပါသူပြီးတော့ရာစုမှုကျူးလွန်ခဲ့သူတွေဖြစ်တယ်တဲ့အချက်လက်ဌာနဝန်ထမ်းတွေဟာအဲ့ဒီအချက်တွေနဲ့ကင်ညီတဲ့နမည်စာရင်းတွေကိုချက်ချင်းထုတ်ပြန်ပေးပြီးဒီအမှုနဲ့သက်ဆိုင်တဲ့လူတွေကိုစုံစမ်းစစ်ဆေးသူတွေဆက်လက်စစ်ဆေးနိုင်အောင်ပံ့ပိုးပေးခဲ့ပါတယ်တပ်တည်ခံပစ္စည်းကနေတဆင့်သုံးသက်ကြည့်တော့မေရီတို့အိမ်ကမိဖို့ဆောင်ကျန်းပြင်ပေါ်မှာတွေ့ရှိခဲ့တဲ့လက်ပတ်နာယီဟာပြစ်မှုကျူးလွန်သူကြံ့ရစ်ခဲ့တာဖြစ်နိုင်နေဒါကြောင့်နာယီပိုင်ရှင်ကိုရှာဖွေနိုင်ဖို့ကစုံစမ်းစစ်ဆေးအဖွဲ့ရဲ့အဓိကတာဝန်ဖြစ်လာခဲ့တယ်တဖက်ကလည်း TMS နာယီကုမ္ပဏီကိုကျွန်တော်တို့ဆက်သွယ်ပြီးနာယီထုတ်လုပ်တဲ့ခုနဲ့ထုတ်လုပ်တဲ့အရှိအတွက်ရောင်းချမှုနဲ့ဝယ်ယူသူအခြေအနေတွေကိုမေးမြန်းခဲ့တယ်။ထုတ်လုပ်တဲ့အရှိအတွက်နဲ့လေဝယ်ယူသူကိုအလွဲတကူရှာဖွေနိုင်လေဖြစ်တယ်။အမေရိကန်မှာကုမ္ပဏီတော်တော်များများနဲ့မိသားစုတော်တော်များများကဝန်ထမ်းအငြိမ်းစားယူခြင်းဒါမှမဟုတ်ကြောင်ပီးခြင်းတွေမှာနာယီလက်ဆောင်ပေးတတ်ကြတယ်။နမေအတိုးကောက်ဒါမှမဟုတ်နာယီနမေအပြည့်အစုံကိုနာယီပုံမှာထွင်တက်တက်တယ်။နာယီကုမ္ပဏီကဒီလိုနာယီမျိုးကိုနှစ်တန်းကျော်ထုတ်လုပ်ခဲ့တယ်လို့အကြောင်းပြန်ကြားပါတယ်။နာယီပုံမှာလည်းဘာအမှတ်အသားထွင်ထုတ်ထားတာမျိုးမတွေ့ရတော့စုံစမ်းစစ်ဆေးမှုကခက်ခဲသွားခဲ့ပါတယ်။ကျွန်တော်တို့ရဲ့ဒုတိယအဆင့်စုံစမ်းမှုကနာယီပုံကို400ကျော်လောက်မိထုကူပြီးဖြန့်ဝေတာပဲဖြစ်ပါတယ်။ပြင်ပမှာလှုပ်ရှားတဲ့ရဲဝင်နှံအကူနဲ့မြို့အနှံ့အိမ်နိုင်မေးမြန်းတာဖြစ်တယ်။ဒီလူနီးကအကျိုးရှိခဲ့ပါတယ်။ရဲဝင်နှံတအူးကအမှုဖြစ်ပွားတဲ့နေအိမ်နဲ့ကီလိုမီတာ20ဝေးတဲ့နေမြေကအသက်18-19နှစ်လောက်ရှိမယ်လူမဲမလေးတယောက်ကိုနာယီပုံပြပြီးမေးမြန်းကြည့်တော့သူ့အကိုဝင်းတွေ Rose Boro မှာဒီလူနာယီတလုံးရှိကြောင်းပြောပါတယ်။ဒါပေမဲ့ဒီနာယီမျိုးကိုနှစ်တန်းကျော်ထုတ်လုပ်ခဲ့တဲ့ဆိုတဲ့အတွက်နာယီရှိတိုင်းတရက်ခံဖြစ်လောက်တာမဟုတ်ပါဘူးအဲ့ဒီနေမီကလူ10ယောက်ကျော်မှလည်းဒီနာယီမျိုးရှိတာကိုရဲတွေကတွေ့ရှိထားခဲ့ပါတယ်ဘလို့ပဲဖြစ်ဖြစ်တန်တရာရှိသူတွေကိုရဲတွေကခြုံလိုက်နိုင်ပါတယ်ကျွန်တော်တို့ရဲ့တတိယအဆင့်ဆုံးဆန်းမှုကပြစ်မှုကျူးလွန်သူကြံရစ်ခဲ့တဲ့နာဂျီကိုအသေးစိတ်တခွဲကြည့်ဖို့ပဲဖြစ်ပါတယ်။နာဂျီကိုပတ်ထားချိန်မှာခန္ဓာကိုယ်နဲ့နာဂျီဟာထိတွေ့နေတာမို့တင်းမွားတဲ့သက်သေးခံပစ္စည်းတွေဟာနာဂျီပေါ်ကြံရစ်ခဲ့တတ်ပါတယ်။ပြင်အားမြင့်အနုကြည်မှန်ဘလူးနဲ့တခွဲကြည့်တော့နာဂျီပေါ်မှာလူမဲအမွေးအမြင်နဲ့အရေးပြားအစာအနာတွေကိုတွေးကြပါတယ်။သွေးအမျိုးအစားကိုစိတ်ဖြာကြည့်တော့နာဂျီပေါ်ကသွေးကအေးအမျိုးအစားဖြစ်တာကိုတွေးရပါတယ်။နာဂျီဘောကသွေးဟာမေရီရဲ့သွေးဆိုပေမဲ့အရှိပြားအစတဲ့ကသွေးကဘီသွေးဖြစ်နေပါတယ်။ဒါဟာပြစ်မှုကျူးလွန်သူရဲ့သွေးဖြစ်နိုင်ပါတယ်။နာဂျီကအားနဲ့ဆွဲလိုက်တဲ့အချိန်ကျွတ်ကျခဲ့တာမူဒါဟာမေရီခုခံတိုက်ခိုက်ချိန်ဆွဲမိတာဖြစ်နိုင်ပါတယ်။နာဂျီကြံခဲ့မှန်ကျူးလွန်သူကတတိထားမိပုံမရခဲ့ပါဘူး။စုံစမ်းစစ်ဆေးသူတွေရဲ့ပြစ်မှတ်ကလူမဲလူရွယ် Rose Boro စီကြားရောက်သွားခဲ့ပါတယ်။သူ့နောက်ကျောင်းသမိုင်းကိုစုံစမ်းကြည့်တော့ Rose Boro ဟာအထက်တန်းကျောင်းတော့ကဘတ်စကတ်ဘောအသင်းကောင်းဆောင်ဖြစ်ခဲ့တယ်။အမေရိကန်အနောက်မြောက်ရပ်ကတက္ကသိုလ်တစ်ခုရဲ့ပညာသင်ဆုကိုရခဲ့သူဖြစ်တယ်။တက္ကသိုလ်ဘတ်စကတ်ဘောအသင်းမှာပါဝင်ကစားခဲ့သေးတယ်။ဒါပေမဲ့ကျောင်းတက်နေစဉ်အတွင်းမူရစ်စီသုံးဆွဲမှုနဲ့ကြောင်းထုတ်ခံခဲ့ရတယ်။ကြောင်းထုတ်ခံရတော့ဒါဘီမျိုးစီပဲသူပြန်လာခဲ့ပြီးအရှင်ကတက်ခဲ့ဘူးတဲ့အထက်တန်းကျောင်းမှာတန်ရှိရေးဝန်ထမ်းဝင်လုပ်ခဲ့တယ်။တပြိုင်တည်းမှာပဲကြောင်းဘတ်စကတ်ဘောအသင်းရဲ့အခုနီးပြအဖြစ်လဲအချိန်မိုင်းဝင်လုပ်ခဲ့တယ်။မူရစ်စီဝယ်ယူဖို့ရာဇဝတ်မှုကျူးလွန်ခဲ့ဘူးတဲ့ရဲကသူ့ကိုခေါ်ယူစစ်ဆေးချိန်မှာမီရီတို့အိမ်အနီးနာသူမရောက်ခဲ့ဘူးကြောင့်အဲ့ဒီနေ့ညကရီးစားအိမ်မှာသူရှိနေခဲ့ကြောင်းညင်းဆိုပါတယ်။
ရော့စ်ဘိုးလိုကကျွန်တော်တို့ပုံဖော်တဲ့အချက်အလက်တွေနဲ့အားလုံးပြည့်စုံပြီးတန်တရာအရှိဆုံးလူဆိုပေမယ့်ဒါရိုက်သက်သေမရှိတာကြောင့်အမှုစစ်ရဲတွေကဘာမှရှေ့ဆက်လုပ်လို့မရခဲ့ပါဘူးအမှုဖြစ်ပွားပြီးတဲ့နောက်စုံစမ်းစစ်ဆေးသူတွေဟာအိမ်အနီးအနားလမ်းတစ်ပေးကအမိုက်ပုံးတွေပါမကျန်အခုံမှွေနောက်ရှာဖွေခဲ့ပါတယ်။အဲ့ဒီတုန်းကဘာတန်တရာရှိတဲ့ပစ္စည်းတွေကိုမှရှာဖွေမရခဲ့ပါဘူး။နောက်တော့အမှုစီရဲတအူးကလူသွားလူလာနေတဲ့လမ်းပေးတနေရာမှာပလတ်စတစ်အိတ်တစ်လုံးကိုရှာတွေ့ခဲ့ပါတယ်။အိတ်ထဲမှာဖနက်တရံနဲ့တရီအင်ကြီးတစ်ထည်တွေ့ခဲ့ပါတယ်။ဖနက်က Reebok အမျိုးအစားဖနက်ဆိုတာကြည်တာနဲ့သိနိုင်ပါတယ်။ဖနက်ပေးပတ်လဲမှာသွေးတွေပေးချန်နေပြီးတရီအင်ကြီးမှာတော့လူမဲရဲ့အမွေးအမြင်ကိုတွေ့ရှိခဲ့ပါတယ်။ဒီတက်သေးခံပစ္စည်းတွေပေါင်းစုပြီးနောက်ရော့စ်ဘိုရိုရဲ့အမှုကျွလွန်ခဲ့တဲ့တန်တရာကချက်ချင်းထိုးတက်သွားပါတယ်။အမှုစီရဲတွေကရော့စ်ဘိုရိုကို24နာရီလုံးနောက်ရောက်ခံလိုက်နေခဲ့ပါတော့တယ်။တပြိုင်တည်းမှာပဲနေမီခန်ရှဲနှစ်ဦးကရော့စ်ဘိုရိုအလုံးလုံးတဲ့အကြောင်းကိုစစစ်ဆေးပါတော့တယ်။ညနေချိန်ကြောင်တွေကိုသူတို့တိတ်တဆိတ်ဝင်ပြီးရော့စ်ဘိုရိုရဲ့ပစ္စည်းထည့်ပြီးယူကိုရှာဖွေခဲ့ပါတယ်။တော့ဖြတ်ကြည့်လိုက်တဲ့ဆိုရင်မင်းမေရီရဲ့လက်ကန်အိတ်ကိုဘီယူထဲမှာတွေးလိုက်ရှာပါတယ်။ရဲဝင်တဲ့နှစ်ဦးကဝမ်တာအာယာအိတ်ကိုအမှုစစ်ရဲအရာရှိစီအပ်လိုက်ပြီးဖမ်းမိရှောက်ဖို့နဲ့ရော့စ်ဘိုရိုကိုချက်ချင်းဖမ်းယူဖို့တောင်းဆိုခဲ့ပါတယ်။ဒါပေမဲ့တရားသူကြီးကဒီလက်ကန်အိတ်ဟာရဲဝင်တဲ့နှစ်ယောက်ကညအချိန်မှာကိုတိုင်တိတ်တဆိတ်ဝင်ရောက်ရှာဖွေခဲ့တာမူဒီတပ်သေးခံပစ္စည်းတွေကိုချက်ချင်းပယ်ဖျက်လိုက်ပါတယ်။တရားရုံးမှာလည်းတင်ပြခွင့်မပေးခဲ့ပါဘူး။အမေရိကန်ဥပဒေမှာဥပဒေဝန်ထမ်းတွေဟာရှာဖွေခွင့်လက်မှတ်မရှိပဲဒါမှမဟုတ်ပိုင်ရှင်ရဲ့ခွင့်ပြုချက်မရှိပဲတခြားသူရဲ့ပစ္စည်းပစ္စည်းတွေကိုရှာဖွေသိမ်းဆည်းခွင့်မရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဥပဒေနဲ့မညီပဲသိမ်းဆည်းထားတဲ့တပ်သေးခံပစ္စည်းတွေအတွက်ဟာအမှုအတွက်ဘလောက်ပဲအရေးပါတဲ့အရာပဲဖြစ်ဖြစ်တရားရုံးမှာတင်ပြခွင့်မရပါဘူးအခုချိန်မှာရော့စ်ဘိုရိုဟာတရားခံဖြစ်တဲ့ဆိုတာကိုရဲဘက်ကသတ်မှတ်ခဲ့ပေမယ့်တရားရုံးကခိုင်လုံတဲ့သက်သေတင်ပြနိုင်မှုမရှိတာကြောင့်ဖမ်းဆီးခွင့်မပေးခဲ့ပါဘူးတနေ့မှာအခုအညီတောင်းတဲ့911ဖုန်းကိုရဲဘက်ကလက်ခံရရှိခဲ့ပါတယ်ဖုန်းဆက်သူအမျိုးသမီးကသူ့ကိုလူမဲတအူးကတစခံဖမ်းဆီးခဲ့ပြီးအိမ်တလုံးမှာချုပ်နှံထားကြောင်းပြောပါတယ်။အခင်ဖြစ်ပွားရာနေရာကိုရဲတွေရောက်သွားချင်းအဲ့ဒီအိမ်ဟာចောင်းစရာတအူးရဲ့အိမ်ဖြစ်နေတာကိုတွေ့လိုက်ပါတယ်။ចောင်းစရာနဲ့မိသားစုကចောင်းပေးလို့တနေရာကိုအပန်းဖြေသွားနေပါတယ်။လူမဲကအိမ်ထဲမှာလူရှိမနေတာကိုတွေ့တော့ပြတင်းပေါက်ခွဲပြီးအိမ်ထဲကိုဝင်ခဲ့ပါတယ်။အမျိုးသမီးနှစ်ယောက်ကိုလည်းအိမ်ထဲအတင်းခေါ်ဆောင်ခဲ့ပြီးအတ္တမပြုကျင်ခဲ့ပါတယ်။အမျိုးသမီးတအူးကညအချိန်မှာထွက်ပြေးလာခဲ့ပြီးရဲကိုဖုန်းဆက်အကြောင်းကြားခဲ့တာဖြစ်တယ်။ဒီလူဖြူအမျိုးသမီးနှစ်ယောက်ထဲကတစ်ယောက်ကအဲ့ဒီလူမဲရဲ့ရှီစာဖြစ်တယ်။အမှုတိုင်ကြတဲ့အမျိုးသမီးကအဲ့ဒီလူမဲဟာသူ့ရှီစာကိုဆက်လက်ဖမ်းဆီးတစားခံလုပ်ထားသေးတယ်လို့ဆိုပါတယ်။ရဲတွေကအဲ့ဒီအိမ်ကိုဝိုင်းထားပြီးတိတ်မကြခင်မှာလူဖြူအမျိုးသမီးတယောက်အိမ်ထဲကနေထွက်ပြေးလာတာကိုတွေ့လိုက်တယ်။အိမ်ထဲကလူမဲကဒါဘီမျိုးရဲ့သုံးလောင်းပြိုင်လူသက်သမားဖြစ်တယ်လို့ဆိုပါတယ်။သူမှပြေးစရာမီမရှိတော့လူမဲဟာရီချူကန်းထဲမှာလက်ကျောဖြတ်ပြီးသူ့ကိုယ်သူအစုံစီရင်ပါတယ်။အထူးရဲတပ်ဖွဲ့တွေအိမ်ထဲအမြန်ဝင်သွားကြည့်တော့အိမ်ရဲ့တတိယထက်ရီချူကန်းမှာလူမဲတယောက်ကိုတွေ့လိုက်ပါတယ်။သူကသွေးအလူလူအလှိန်လှိန်နဲ့ရီချူကန်းကြံ့ပြင်ပေါ်လဲနေပါတယ်။ရော့စ်ဘိုရိုကိုနောက်ရောက်ခံတဲ့အမှုစစ်ရဲတွေလည်းမရှိမနှောင့်ရောက်လာခဲ့ပြီးသွေးရီနဲ့ကြံပြင်ပေါ်လဲနေသူဟာရော့စ်ဘိုရိုဖြစ်ကြောင်းအတည်ပြုပါတယ်။ရော့စ်ဘိုရိုသွေးလွန်ပြီးသေတော့မယ်ဆိုတာအမှုစစ်ရဲခံမှန်းပြီလို့သူကိုမိခုံတွေအမြန်မေးလိုက်ပါတယ်။ရော့စ်ဘိုရိုကအတန်ရဲရဲနဲ့သုံးလောင်းပြိုင်လူတက်မှုကိုကြုတ်ကျူးလွန်ခဲ့ပါတယ်လို့ဖြေပါတယ်။နောက်ဆုံးရော့စ်ဘိုရိုကိုဆေးရုံအမြန်ပို့ခဲ့ကြတယ်။အန်အော်ထူးဆန်းစွာသူအသက်ရှင်ခဲ့ပါတယ်။တဖက်မှာလေရော့စ်ဘိုရိုရဲ့ရီစာကလူတက်မှုကျွလွန်ခြင်းအခင်ဖြစ်ရာမှာသူရှိနေခဲ့တယ်လို့ဝန်ခံလာခဲ့ပါတယ်။အဲဒီတုန်းကမူရစီဝဲဖို့ရော့စ်ဘိုရိုငွေလိုနေခြင်းမူအနီးအနားကအိမ်ကိုလူရက်ဖို့သူတို့ဆုံးဖြတ်ခဲ့ကြတယ်။မေရီတို့အိမ်ရှိရောက်ချင်းတကားကိုသူတို့အရင်ခောက်လိုက်တယ်။မေရီပြန်ထူးချိန်သူတို့ကားပြတ်သွားလို့ဖုန်းခဏငှားခြင်းကြောင့်ပြောခဲ့တယ်။အိမ်ထဲဝင်ပြီးနောက်သူတို့ဖုန်းဆက်ဟန်ဆောင်ခဲ့တယ်။အဲ့ဒီနောက်မိဘဆောင်ကဓာတ်ကိုယူပြီးအဖွားအိုကိုတိုက်ခိုက်ခဲ့တော့တယ်။ရော့စ်ဘိုယူတဲ့လက်ရနဲ့ခေါင်းအုံးပေါ်က6လက်မလက်ရကိုနှိုင်းရှင်ကြည့်တော့တူနေပါတယ်။အဲ့ဒီနောက်ရော့စ်ဘိုရဲ့ကားကိုကျွန်တော်တို့စစ်ဆေးကြည့်တော့သွေးတွေတွေ့ရပါတယ်။
DNA စစ်ဆေးပြီးနောက်အဲ့ဒီသွေးဟာမိရီးရဲ့သွေးဖြစ်နေတာကိုတွေ့ရပါတယ်။ဖြောင်းချက်ပေးသူနဲ့တက်တီခံပစ္စည်းသည်ထမှန်ရရှိခဲ့လို့ခံလုံးနဲ့တက်တီနဲ့ Rosporo နဲ့သူရီးစားကိုဆွဲချက်တင်မှုရဲအရာရှိကဆုံးဖြတ်လိုက်ပါတယ်။ဒါပေမဲ့မမျှော်လင့်ပဲတရားရုံးရောက်တော့ Rosporo ရဲ့ရီးစားကသူ့ဖြောင်းချက်ပေးတာတွေဟာရဲဘက်ကအတင်းအကျပ်ပြောခိုင်းခဲ့လို့လို့ထွက်ဆိုပါတယ်။Rosporo သွေးထွက်ပြီးတေးအန်ဆဲနီမှာပြောတဲ့ဖြောင်းချက်ကလည်းတရားဥပဒေမှာသိဆုံးကြေညာချက်ဖြစ်တာကြောင့်အဲ့ဒီဖြောင်းချက်စကားဟာသူသိဆုံးပြီးတဲ့အချိန်ကြာမှသာတရားဝင်ဖြစ်ပါတယ်။တကယ်လို့သူမသိဆုံးသေးရင်အဲ့ဒီဖြောင်းချက်စကားကိုတရားရုံးမှာတင်ပြလို့မရပါဘူး။နောက်ဆုံးအမှုကိစ္စရပ်တွေက나ကြီးအမွေသွေးလျံအမြင်ကားတွေကသွေးစာသွေးနာနဲ့အာကစားဖနက်စတဲ့တတိခံပစ္စည်းပေါ်ပုံကြခဲ့ပါတယ်။လာဝတ်ကျော်လောက်မိမြဆုံစားပြီးနောက်ဂျူရီလူကြီးအဖွဲ့တွေ9နာရီကြာစီဝေးဆွေးနွေးပွဲလုပ်ခဲ့ပါတယ်။အဲဒီနောက် Rosporo ကိုပထမအဆင့်လူသတ်မှုအဖြစ်အပြစ်ပေးခံခဲ့ရပါတယ်။သူရီစာကိုလည်းကြံရပါလူသတ်မှုအဖြစ်ကြေညာခဲ့ပါတယ်။ဂျူရီလူကြီးအဖွဲ့ရဲ့ဆုံးဖြတ်ချက်အရ Rosporo ကိုတိတ်တန့်ချမှတ်ကြောင်းတရားရုံးကကြေညာခဲ့ပါတယ်။ဒါဟာကျွန်တော်ရဲ့သိပ္ပံနည်းပညာနဲ့ဖော်ထုတ်ခဲ့တဲ့အမှုတွေကနံပါတ်9ခုမြောက်တရားခံဖြစ်ပါတယ်။ဒါဘီမြို့တော်ဝင်ရဲဘက်နဲ့အသက်ခံရသူမိသားစုဘက်ကဒီအမှုမှာပါဝင်ခဲ့တဲ့ဝန်ထမ်းတွေကိုညစာစားပွဲနဲ့ဧည့်ခံခဲ့ပြီးကျွန်တော်ကလည်းအဲ့ဒီမြို့ရဲ့အမြင့်ဆုံးဂုဏ်နူးဆောင်ပွဲကိုပေးအပ်ချီးမြှင့်ခဲ့ပါတယ်။စုလက်ခံရရှိချိန်မှာကျွန်တော်ကရဲအင်အားအလုံးအရင်စိုက်ထုတ်ပြီးစုံစမ်းစစ်ဆေးခဲ့တာဟာငွေရာထူးဂုဏ်ကိုမတ်လို့မဟုတ်ပဲလူပေါင်းလူအဖွဲ့အစည်းကိုတာဝန်ကျေဖို့နဲ့လူသားတွေအတွက်ပေးဆက်ဆွတ်လွတ်ဖို့သာဖြစ်ကြောင်းပြောခဲ့ပါတယ်။ဆီယာမနိုင်နိုင်စနီဘာသာပြန်ဆိုထားတယ်။ဒေါက်တာဟန်နွေလီဖော်ထုတ်ခဲ့သောဖြစ်ရပ်မှူးကင်းများစာအုပ်အပိုင်း5ကိုတင်ဆက်လုပ်ပြီးပါပြီ။သောတာစင်သူများအပေါင်းလင်းကိုစိတ်နှပြချမ်းမှချမ်းသာပြီးဘေးအနီးအပေါင်းနဲ့ကင်းဝေးကြပါစေလို့ဆုတောင်းမြတ်တာပူတာအပါရရှင်။